မိချကြည့်သလားတရားသင်ကြည့်သလားမမှန်ပြေဘယ်နှပါးသီလယူထားတာကာယကံကုသိုလ်ဝစီကံကုသိုလ်မနောကံကုသိုလ်တွေမလို့ရသေးဘူးဆိုရင်ကုသိုလ်ကိုအိယာထဲမှာထားပြီးတော့လက်ဥကလေးရှိလိုက်တော့ဘာကံကိုဖြင့်ပြုလုပ်တာဘာကံကိုဖြင့်ပြုလုပ်တဲ့ကာယကံလေးဖြစ်လာပြီးပစကလေးတုပ်ပြီးတော့အိယာလေးထဲမှာကောင်းရင်ပဲကိုလဲပြီးတော့ကိုဖြင့်ပြုလုပ်တာဘာကုသိုလ်တွေရလာပြီကာယကံကုသိုလ်တွေရလာတဲ့အခါကျတော့တုတ်ကနေလည်းပဲစိတ်ကကြံလိုက်ပြီဒီတိုင်းလေးလို့တော့မဖြစ်ဘူးငါတည်းကသုံးပါးလေးရွတ်လိုက်အောင်မယ်စိတ်ကမကြံဘူးလားကြံသလားဘာကံစိတ်ကျင်ကြံတာမနောကံဘာကံပါလေအဲ့ဒီမနောကံလေးဖြစ်လာတော့ဟောဘုဒ္ဓမနာကံကိစ္စမီးလို့ရွတ်လိုက်တော့ဘာကံကံပဲဘာရသွားပြီသီလနဂိလုံးကတော့သိပါတယ်ဗျာမေ့နေတာပါဗျာတရဏဂုံသုံးပါးလေးရွတ်လိုက်တာတရားလားကုသိုလ်လားတရားရတာလားကုသိုလ်ရတာလားလူဘဝကိုလာတာဘာနဲ့လာတာကုသိုလ်နဲ့လာတာဘာနဲ့လာတာပြန်တော့လဲဘာနဲ့ပြန်မယ်ကုသိုလ်ကိုကိုပြန်စင်တာကုသိုလ်နဲ့ပြန်မလားအကုသိုလ်နဲ့ပြန်မလားကာယကံကုသိုလ်ဝစီကံကုသိုလ်မနောကံကုသိုလ်တွေပြုလုပ်လိုက်ပြီးတော့ကိုယ်ဘဝကိုယ်တဏ္ဍာကိုယ်ခန္ဓာကမမြင်တဲ့သဘောတရားပါလားလို့နေသာဒုက္ခအနတ္တတရားတွေဆင်ခြင်ပြီးတော့ပွားများအထောက်ကြပါအဲဒီလိုခန္ဓာကိုယ်တွေ့တော့ညီဘောတွေ့တာသမီးဘောတွေ့တာနေနေမယ်ဆိုရင်ဒေါကပိရိဝဒုက္ခဒေါမနကဥပါယကဆိုတဲ့တောကတရားတွေလောင်ကျွမ်းနိုင်ပါလေလို့မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကဟောထားတယ်တောကကင်းရင်ဘာရှိဖို့လိုတယ်ဘာရှိဖို့လိုတယ်နောက်ဆုံးပြောလိုက်မယ်ဒါလို့ရင်တောင်မှဘာရှိဖို့လိုတယ်တတိမရှိရင်တော့ခံရလိမ့်မယ်ဟုတ်တယ်နော်အဲဒါကြောင့်လို့ဒီဘဝဒီခန္ဓာရထားတဲ့ပုဂ္ဂိုလ်ခန္ဓာရဲ့မမြတ်သောခန္ဓာရဲ့အကျင့်တရားတွေကိုကျင့်ပြီးတော့ဒီတရားလက်ခံထားပြီးတော့ဒါနကုသိုလ်သီလကုသိုလ်ဘာဝနာကုသိုလ်ဝိပဿနာကုသိုလ်တွေပွားများအထောက်ပါအဲဒီလိုပွားများအထောက်ပြီးတတိတရားလက်ခံထားတဲ့ပုဂ္ဂိုလ်နာများတို့သည်တောကကင်းခြင်းအကြောင်းတရားကိုရပါလိမ့်မယ်လို့ဘာသာဝါဘုရားဆောင်မတရင်ဘုရားရှင်ကိုယ်တော်မြတ်ကြီးသည်ဒေဝီကရုဏာရှင်နာမေတ္တာတော်အဖြင့်ကောင်းစွာမသွေဟောကြားဆုံးမတော်မူခဲ့ပါ၏ကုန်တည်းသာဓုဗျာဖြစ်ပါတယ်ဗျာတို့ဖြစ်ပါ၏ဆရာတော်ဘုရားကြီးကိုစားလက်ခံရန်ကပ္ပိယကာရကဖြင့်ဥတင်ထိမှနေရာယူဆောင်ရွက်ပေးရန်ဖြစ်ပါတယ်ဗျာယနေ့ညမာဒီကုသိုလ်ရှင်များနဲ့ကိုယ်ရဲ့သားသမီးရေရက်ခွက်မှာရရှိအလိုတော်မှာဆရာတော်ဘုရားကြီးဟာ14သိန်း8တောင်းဣတိဖြစ်ပါတယ်ဗျာတာလူလုံးနေကောစုပေးကြပါခင်ဗျာသာဓုသာဓုသာဓုဘုရားတော်မှာတော့ဆရာတော်ဘုရားကြီးကရေစက်တော့ကြအညာတန်ကိုရံဖြစ်ပါတယ်ဆရာတကယ်ကျေးဇူးရှင်များဗျာခုနရဲ့သာသမီတူတန်းနဲ့နဝကမ္မဝုထုနေနဲ့ဒီတဲ့ခွက်တွေကကြားတဲ့နဝကမ္မဝုထုတွေကိုမိစ္ဆာနဲ့အတိအတွက်လူမှုကူညီအတိအတွက်ပြန်လူခဲ့တယ်နော်ဒီတော့ကတို့နဲ့မရှိကြကုန်တော့မြင်ရတဲ့သတ္တဝါမမြင်ရတဲ့သတ္တဝါကျွတ်တဲ့ပုဂ္ဂိုလ်မကျွတ်တဲ့ပုဂ္ဂိုလ်သတ္တဝါမှန်သမျှအလုံးလုံးနဲ့တရားနာပရိသတ်ကောင်းသူတော်ကောင်းတို့နဲ့ခုနှစ်သာသမီကောင်းတို့အားမိမိတို့လူကံသမျှအဆုစုတို့ကိုနာကြရသောလူရန်ရသောစောက်ရသောနာကြရသောကုသိုလ်ကောင်းမှုအမှန်သမျှတို့ကိုဒီတဲ့သုံးချအမြတ်တမ်းပေးဝေမှာဖြစ်ပါတယ်အဲဒါကြောင့်မလို့ဒီပုဂ္ဂိုလ်နဲ့မရှိကြကုန်သောမြတ်တဲ့သတ္တဝါမမြတ်တဲ့သတ္တဝါဒုက္ခိတသတ္တဝါဒုက္ခိတသတ္တဝါပေါင်းသူတော်ကောင်းတို့နဲ့တရားနာနာကြကုန်သောတရားရှိခြင်းစေကောင်းဝင်ရကုန်သောတရားနာပိဋကပေါင်းသူတော်ကောင်းတို့ကအားလုံးနဲ့တတိကံစေဉာဏ်စဉ်လက်အုပ်ကလေးကိုရှိရေသက်သုံးချအမြတ်တမ်းပြီးဝင်မယ်။ဦးဇင်းကနေပြီးတော့အရှိကနေတိုင်ပြီးမယ်နောက်ကအားလုံးလိုက်ဆိုဣဒံမေပုံညာ
အတဝခေယဝါဟောတုဣဒံမေဒါနံဣဒံမေသီလံဣဒံမေဘာဝနံဘောဓိညာဏတသစ္စယောဟောတုအရှင်ဘုရားဘုရားတပည့်တော်တပည့်တော်တို့သည်ယနေ့ယခုလူတန်းရသောနာကြရသောစောက်တည်ရသောကောင်းမှုအထွေထွေမင်္ဂလာတို့သည်ဘုရားတပည့်တော်တို့၏သတ္တတော်ကြည်ပါသုတ်တံကုန်း၌ဤသုတ်တံတွင်၌မကြုံမလို့သောမြင်အပ်တဲ့တတ္တဝါမမြင်အပ်တဲ့တတ္တဝါပေါင်းတို့အားအမြအမြဒီဝေငါပါကုန်၏အမြအမြဒီဝေငါပါကုန်၏အထူးအားဖြင့်ဘုရားတပည့်တော်တို့၏ယနေ့ယခုလူတန်းရသောကောင်းမှုအထွေထွေမင်္ဂလာတို့သည်ဘုရားတပည့်တော်တို့၏ကျမ်းမာရေးပညာရေးစီးပွားရေးတတရာရေးတို့၌အထောက်အပံ့ဖြစ်ရပါလို၏ရရပါလို၏အရှင်ဘုရားအရှင်ဘုရားယနေ့ယခုပြုလို့ရသောလူတန်းရသောစောင့်တည်ရသောကောင်းမှုကုသိုလ်မင်္ဂလာတို့သည်ဘုရားတပည့်တော်တို့ဘုမာဆောင်ရှံကိုဆောင်နာဤသုတ်တံဆောင်နာအိမ်ဆောင်နာရှံဆောင်နာအသင်းဆောင်နာရှင်ဆောင်နာတောဆောင်နာတောင်ဆောင်နာတွင်ဆောင်နာအာဂတတုဘုံမစုယုဂစုနမသာ၍တရားပြေမှာအတုလာယမနဂကလုံးအစရှိသောတမဒေဝနမြတ်နာကောနတ်ပြမပေါင်းတို့နှင့်လောကကိုစောင့်ရှောက်တော်မူကြကုန်သောလောကပါလာနတ်မင်းကြီးလေးပါးသောအပေါင်းတို့အားအမြတ်အမြတ်ဒီဝေငါပါကုန်၏အထူးအားဖြင့်ဤသုတ်တံတွင်၌မကျွမလို့ကြကုန်သောဝိနိယဒုက္ခိတာဒုက္ခိတာတတ္တဝါပေါင်းတို့အားအမြတ်အမြတ်ဒီဝေငါပါကုန်၏အမြတ်ရ၍ကိုယ်စိတ်နှပြကျမ်းမာရှမ်းသာဝန္တာကြသည်ဖြစ်ကြပါပေသောအာလုံးကြာကြာသမျှအမြတ်အမြတ်အမြတ်ရောဘုရားဘုရားအာလုတာလုအာလုံးကြာကြာသမျှအမြတ်အမြတ်အမြတ်ယူတော်ဘုရားဘုရားအာလုတာလုတာအာလုံးကြာကြာသမျှအမြတ်အမြတ်အမြတ်ယူတော်ဘုရားဘုရားအာလုတာလုတာလု ဆက်လက်၍အခမ်းအနားအစီအစဉ်ကိုနေ့ရဗုဒ္ဓသာသနာစီကံတိတ်တူသုံးရင်ရွတ်ဆိုပူဇော်ပေးရန်ဖြစ်ပါလေဆရာတတိကျေးဇူးရှင်များဗျာဗုဒ္ဓသာသနာစီကံတိတ်တူဗုဒ္ဓသာသနာစီကံတိတ်တူဗုဒ္ဓသာသနာစီကံတိတ်တူသာဓုသာဓုသာအလုံးမဲ့ကိုယ်စိတ်နှပြစိတ်ချမ်းသာဖြင့်မိမိတို့လူလာတောင်းတအပ်သော
ကိစ္စဒုတိမန္တများဘေးလေဒီဘဝဒီကန္နာဒီတန္တရာတဲ့တွင်ရနိုင်ရောက်နိုင်ပြုနိုင်ကြပါစေလို့ဦးဇင်းကနေရောဆုတောင်းပတ္ထနာပြုလိုက်ပါတယ် ဒီလိုဆိုရင်ပြပါရှိရှိတယ် ရှိပါစေ